အားလုံးမင်္ဂလာပါဒီနေ့တော့ digital currency အကြောင်းဖြစ်တဲ့ bitcoin အကြောင်းကိုမသိသေးတဲ့သူတွေအတွက်ကျွန်တော်တို့ bitcoin ဆိုတာဘာလဲဒီ bitcoin ဆိုတဲ့ btc ကိုဘယ်လို mining လုပ်ကြတယ်လဲပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ပြောပြပေးမှာဖြစ်ပါတယ်အဲတော့ bitcoin ဆိုတာ cryptocurrency လို့လည်းအများအားခေါ်ကြပါတယ်ဒီ bitcoin ဆိုတာ internet ပေါ်မှာကျွန်တော်တို့အသုံးပြုနေတဲ့ရေးပန်းစားနေတဲ့ digital ငွေကြေးတစ်မျိုးဆိုတာအားလုံးသိကြပြီဖြစ်ပါတယ်တို့ Bitcoin ကိုထိန်းချုပ်ထားတဲ့ ban နေငွေကြေးဆိုင်ရာအဖွဲ့အစည်းတွေဆိုတာလုံးဝမရှိပါဘူး။အားကြောင့်ကျွန်တော်တို့အနေနဲ့စဉ်းစားရရှိပါတယ်။ဒီ Bitcoin ကတရားဝင်လားမဝင်ဘူးလားဆိုတော့အားလုံးကကျွန်တော်မေးခွန်းထုတ်နေကြတယ်ပေါ့နော်။လက်ရှိချိန်မှာတော့အားလုံးသိကြတဲ့အတိုင်းဒီ Bitcoin ကနိုင်ငံတော်များများမှာတရားဝင်ခဲ့သူကျွန်တော်တို့သုံးစွဲနေရဆိုတာလည်းအားလုံးသိကြဖြစ်ပါတယ်။ကျွန်တော်နိုင်ငံမှာလည်းဒီ Bitcoin ကိုကျွန်တော်တို့အချိန်လုံနေတဲ့လူတွေဒီအဖွဲ့အစည်းနဲ့ mining လုပ်နေတဲ့လူတွေကျွန်တော်တို့ freeze နေတဲ့လူတွေကျွန်တော်တို့နိုင်ငံမှာလည်းအများကြီးရှိပါတယ်။ဒါကိုလည်းအလုံးသိကြပြီဖြစ်ပါတယ်ကျွန်တော်တို့ online ငွေရှာနေတဲ့လူတွေတော်တော်များများသိကြပါတယ်ဘေးကွာကျွန်တော်2009ခုနှစ်မှာစတင်ပေါ်ပေါက်ခဲ့ပါတယ်2019အခုဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့10နှစ်နီးပါးရှိပြီပေါ့ဘေးကွာပေါ်ပေါက်ခဲ့ရပါတော့เนาะကျွန်တော်တို့2009ခုနှစ်မှာတော့ဘေးကွာက0.000ပေါ့เนาะဘာမှမရှိသေးပါဘူးကျွန်တော်တို့ဒီ2019 2018နီးပါးပေါ့ဒေါ်လာ1000ကျွဲထိသူ့အနေနဲ့မြန်မာငွေမြန်မာ exchange နဲ့ဆိုရင်ပေါ့เนาะ IK တောင်းပါဆိုရင် 2018 တောင်းပါဆိုရင်390 300နီးပါးထိကတ်သွားတဲ့အခြေအနေထိရှိခဲ့ပါတယ်အခု2019မှာတော့ဒေါ်လာ3900ကျော်ကျော်လောက်ပဲရှိပါတယ်ဒီလိုဈေးပြောင်းကြခဲ့ပေါ့နော်ဒီလိုဈေးပြောင်းကြခဲ့တာတကကြီးအများကြီးရှိပါတယ်ဒါတော့ကျွန်တော်တို့ဘေးကွိုင်းကိုယုံကြည်စွာကျွန်တော်တို့ကနဝူးတွေကဝယ်ယူခဲ့တာပေါ့နော်ဘေးကွိုင်းစားတွေကယုံကြည်စွာဝယ်ယူခဲ့တဲ့သူနှစ်ယောက်ဖြစ်ပါတယ်ကနဝူးတွေကဝယ်တဲ့ပတ်စံတွေဘေးကွိုင်းတွေဈေးတက်တဲ့အချိန်မှာပြင်ရောင်းတို့ပတ်စံတွေအများကြီးရသွားတဲ့သူနှစ်ယောက်ပေါ့သူတို့နှစ်ယောက်အကြောင်းတော့ကျွန်တော်တို့ The Guardian သတင်းစာမှာကျွန်တော်တို့2013ခုနှစ်ကနေဖော်ပြခဲ့တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ Bitcoin ဆိုတဲ့ digital ငွေကြီးကိုဟိုဖန်တီးခဲ့တဲ့ right ပေါ့เนาะသူကတော့ဟိုသူ့ကိုသူကျွန်တော်သူကတော့ Satoshi Nakamoto လို့ပြောပါတယ်။သူက software developer တယောက်ဖြစ်ပြီးတော့သူက Bitcoin ကိုဖန်တီးခဲ့တယ်လို့လည်းဆိုပါတယ်။ဒါပေမဲ့ဒီ2016မေလမှာကျွန်တော် BBC သတင်းဌာနတစ်ခုမှာတော့ဒီ Australia နိုင်ငံသား programmer တယောက်ဖြစ်တဲ့အဲဒီ right ပေါ့เนาะ right ကသူ့ကိုသူကတော့ဒီ Nakamoto ဆိုပြီးတော့သူ့အနေနဲ့ပြောတယ်သူကဒီ Bitcoin ကိုသူဖန်တီးခဲ့လို့သူကသူဝန်ခံထားရည်သူအများကြီးရှိရပေါ့ဒါပေမဲ့ Bitcoin အသုံးပြုနေရတဲ့လူတော်တော်များများတော့သူကဒီတကယ်လို့ Bitcoin ကိုဖန်တီးခဲ့တယ်အဲတကယ်ကို Bitcoin ကိုသူစတင်လုပ်ခဲ့တယ်ဆိုလို့ရှိရင်ဟိုသူ့ကိုအထောက်ထားရည်ပေါ့နော်ဒီပို့ပြီးတော့တိကျတေချာတဲ့အထောက်ထားရည်သူ့ကိုပြောက်ဖို့တောင်းဆိုထားပါတယ်ဘာကြောင့်လဲဆိုတော့သူကဒီပဲတကယ်ပဲဒီ Bitcoin နဲ့ပတ်သက်ပြီးကနဦးလုပ်ခဲ့ရဆိုလို့ရှိရင်ပေါ့နော်အထောက်ထားကိုတိကျသွားတိဖို့လိုအပ်ပါတယ် Bitcoin ကကျွန်တော်တို့ cryptocurrency ဖြစ်တယ်ဒီလို cryptocurrency ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ encryption ဆိုရဲကျွန်တော်တို့လှုပ်ဝက်နည်းတွေကိုလှုပ်ဝက် key တွေကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့လူတဦးမှတဦးကျွန်တော်တို့ဒီ internet ကနေတဆင့်ကျွန်တော်တို့ငွေတွေကိုလှည့်ပြောင်းပေးဖို့ကျွန်တော်တို့ဖန်တီးထားတဲ့ငွေကြေးတစ်မျိုးဆိုတာအားလုံးသိပြီးသားဖြစ်ပါတယ်။အားကြောင့်ကျွန်တော်တို့ Bitcoin နဲ့အကြောင်းဝင်လုပ်ခြင်းကိုကျွန်တော်တို့ P2P ကျွန်တော်တို့เนาะ peer to peer transition လို့လည်းခေါ်ပါတယ်။ဒါတော့ကျွန်တော်တို့ Bitcoin mining လုပ်တဲ့ကျွန်တော်တို့ဟို mining set တွေပေါ့เนาะBitcoin mining လုပ်မယ်ဆိုရင်ကျွန်တော်တို့ hardware ပစ္စည်းတွေလိုအပ်ပါတယ်။quality ကောင်းတဲ့ power supply တွေဒီလို quality ကောင်းတဲ့ကျွန်တော်တို့ graphic card တွေကျွန်တော်တို့ graphic card တွေအများကြီးလိုပါတယ်ပြီးတော့ကျွန်တော်တို့ချိတ်ဆက်အသုံးပြုဖို့အတွက်ကျွန်တော်တို့ internal line တွေလိုအပ်မှာဖြစ်ပါတယ်အဲအဲ့လိုမှမဟုတ်လို့ဆိုရင်ကျွန်တော်တို့ Bitcoin ကိုကျွန်တော်တို့ဒီလိုတဦးတယောက်တည်းလုပ်ကင်ချတဲ့သူတွေလည်းရှိပါတယ်ဒါတော့သူ Bitcoin ကိုเนาะသူ graphic card တကတ်ထိုင်နေသူ Bitcoin ကို mining လုပ်တဲ့ပုံစံမျိုးသူပြထားတာဖြစ်ပါတယ်တကယ်လို့တဦးတယောက်တည်းလုပ်လို့ကျွန်တော်တို့အကုန်ကျများရပေါ့တချို့ဆိုလည်းကျွန်တော်တို့အကုန်ကျများပါရဲ့တဦးတယောက်တည်းလုပ်မယ်ဆိုရင်ဒါဆိုလို့ရှိရင်ကျွန်တော်တို့အဖွဲ့အစည်းကိုအပ်ပြီးတော့ကျွန်တော်တို့ BTC ကိုကျွန်တော် mining လုပ်လို့လည်းရပါတယ်ဒါတော့ကျွန်တော်တို့ BTC mining center တခုပေါ့เนาะဒီမှာ BTC mining center တခုမှာကျွန်တော်အပ်လို့ရပါတယ်။ဥပမာကျွန်တော်တို့က package တွေဝယ်ထားမယ်။ဥပမာ6လတစ်နှစ်ပေါ့เนาะအဲဒီ package တွေကျွန်တော်တို့ကသူတို့ပတ်စံပေးထားရမယ်။ပတ်စံပေးထားပြီးလို့ရှင်ကျွန်တော်တို့တစ်ရက်ကို BTC 0.000 ဘလောက်ပေါ့เนาะပြန်ပေးမယ်ပေါ့။တစ်လဆိုရင်ဘလောက်ရမယ်ပေါ့။ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကသူတို့ကိုငှားရမ်းပြီးတော့ကျွန်တော်တို့ဟိုကျွန်တော်တို့ mining လုပ်လို့ရပါတယ်။အဲအဲ့လိုမငှားရမ်းခြင်းဆိုကျွန်တော်တို့နေ free BTC suite site တွေရှိပါတယ်ဒီမှာလည်းကျွန်တော်တို့ free BTC အများကြီးစုလို့ရပါတယ်။ဟောရရှိလာတဲ့ free BTC ပဲဖြစ်ဖြစ် mining လုပ်တဲ့ BTC ပဲဖြစ်ဖြစ်ကျွန်တော်တို့ Coinbase ဆိုလဲကျွန်တော်တို့ဒီ e-wallet เนาะ Coinbase မှာကျွန်တော်တို့ e-wallet ထုတ်ပြီးတော့ကျွန်တော် Coinbase ထဲမှာအများကြီးစုဆောင်းထားလို့ရပါတယ်။ဒါတော့ကျွန်တော် channel လေးဖြစ်ပါတယ်မြန်မာ Indie Group Knowledge and Sharing ကျွန်တော်တို့ YouTube channel လေးပါဒီမှာကျွန်တော်တို့ online ငွေရှာနည်းအများကြီးတင်ပေးထားပါတယ်ခုနပြောတဲ့ကျွန်တော် Coinbase မှာCoinbase တိဆောင်နေရေ Coinbase e-wallet လုပ်နေရေကျွန်တော်တို့ coin တွေရောင်းဖို့ရောင်းနေရအစားကျွန်တော်တို့ပြီးတော့ဒီ Facebook နဲ့ပတ်သက်တဲ့ဝေရှာနေရအစားကျွန်တော်တို့အများကြီးတင်ပြထားမျိုးရှိပါတယ်ကျွန်တော်ရဲ့ channel လေးကိုဒီ subscribe ဆိုရဲဒီအနီရောက် button လေးကိုနှိပ်ပြီးတော့ကျွန်တော်ရဲ့ video လေးကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ဒါလို့ဆိုရင်ကျွန်တော်တို့ BTC နဲ့ပတ်သက်ပြီးတော့ဘယ်လို mining လုပ်ကြလဲ BTC ဆိုတာဘာလဲ BTC ကိုဘယ်လိုဖြန့်တီးပြီးတော့
ဟိုဘယ်လိုပြောခဲ့ကြလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အားလုံးလည်းဟိုအခြေခံလေးတွေနားလည်သဘောပေါက်ကြပြီလို့ထင်ပါတယ်ကျွန်တော်ရဲ့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာနေရှင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်